ချက်ကျွန်တော် IELTS ဖြေချင်လို့ပါဘန်စကော့ကောင်ဘယ်လိုလုပ်အောင်လဲခင်ဗျာ ကဲဟုတ်ပြီဒါဝလိုက် IELTS စာမေးပွဲဆိုတာကမာရသွန်ပြေးပွဲကြီးတစ်ခုလိုပါပဲအဲ့မှာဆိုအပိုင်း၃ပိုင်းလိုတယ်ပထမအောင်ဆုံးတစ်ခုကတော့ပြေးမဲ့သူရဲ့ခန္ဓာကိုယ်ကြန့်ခိုင်မှုဖြစ်ပါတယ်အဲ့မှာဆိုရင် IELTS booster classes ဆိုတာကိုဖွင့်ထားပေးတယ်နံပါတ်1ကကျတော့ဒီမာရသွန်ပြေးပွဲရဲ့စီမင်းစည်းကမ်းဖြစ်ပါတယ်အဲ့ဒါအတွက်ဆိုရင်လည်း share ရဲ့ IELTS မှာဆိုရင် IELTS focus classes ဆိုပြီးတော့ဖွင့်ထားပေးတယ်နောက်ဆုံးအနေနဲ့ကတော့တက်လုံကောင်းဖို့အတွက်ပဲဖြစ်ပါတယ်အဲ့ဒါအတွက်ဆိုရင်လည်း share IELTS exam ready classes ဆိုပြီးတော့ရှိပါသေးတယ်အဲ့တော့အရင်ဆုံး IELTS booster classes IELTS booster classes မှာနှစ်တန်းရှိပါတယ် foundation ရဲ့ advanced ရဲ့ဆိုပြီးတော့ရှိပါတယ် foundation class ကကြတော့ intermediate pre-intermediate ကျောင်းသားကျောင်းသူတွေအတွက်ဖြစ်ပြီးတော့ဒီ IELTS foundation class ပြီးသွားတဲ့အချိန်ကျရင်တော့ band score 5 to 6.5 ထိရရှိနိုင်မှာဖြစ်ပါတယ် advanced class ကကြတော့ intermediate upper intermediate advanced ကျောင်းသားကျောင်းသူတွေအတွက်ဖြစ်ပြီးတော့ဒီ IELTS advanced ပြီးဆုံးသွားတဲ့အချိန်ကျရင်တော့ band score 6.5 to 7.5 ထိရရှိမှာဖြစ်ပါတယ်အတန်းနှစ်တန်းလုံးရဲ့ကြာမြင့်ချိန်ကတော့9ပတ်ဖြစ်ပြီးတော့နောက်ဆုံးအပတ်မှာexam preparation week ဖြစ်ပြီးတော့တကယ်စာမေးပွဲခန်းထဲကိုဝင်ပြီးတော့ဖြေကြားမဲ့ပုံစံတိုင်းစစ်ပေးမဲ့ mock test examination ကြီးပါဖြေကြားရမှာဖြစ်ပါတယ်ဒီနှစ်တန်းလုံးကတော့ကျောင်းသားကျောင်းသူတယောက်ရဲ့အင်္ဂလိပ်စာရေးချင်းကိုမြင့်တင်ပြီးတော့စာမေးပွဲခန်းထဲကိုဒီအမှတ်ပေးစင်းမြင်တိုင်းဝင်ပြီးဖြေကြားနိုင်အောင်လေ့ကျင့်ပေးတဲ့အတန်းများဖြစ်ပါတယ်နောက်တစ်ခုကတော့အချိန်တိုအတွင်းမှာအမြန်ဆုံး IELTS ဖြေဆိုလိုသူတွေအတွက်ဒီချယ်ရိုစီမှာ IELTS focus အတန်းတွေရှိပါတယ်။ဒီအတန်းတွေကမှ introduction ကနေ exam format အထိတနေရာထဲမှာပြည့်စုံလေ့လာခြင်းရင်တော့ IELTS premium အတန်းကိုရွေးချယ်သင့်ပါတယ်။ premium အတန်းတွေကို online မှာမက campus မှာလည်း in person လာရောက်ပြီးတော့သင်ယူနိုင်ပါတယ်။ဒီ IELTS premium အတန်းမှာဆိုရင်သင်တန်းမစခင်မှာ pre consultation တစ်ကြိမ်စာမေးပွဲဖြေဆိုခါနီးမှာ post consultation တစ်ကြိမ် instructor နဲ့ one on one ဆွေးနွေးရမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အားနည်းချက်တွေကိုထိထိရောက်ရောက်အကောင်းဆုံးဖြည့်ဆည်းနိုင်မှာဖြစ်ပါတယ်။ကျောင်းသားအများစုအားနည်းလေးရှိကြတဲ့ productive skill တွေဖြစ်တဲ့ speaking နဲ့ writing ကိုတည်တံ့လေ့ကျင့်နေတယ်ဆိုရင်တော့ speaking special နဲ့ intensive writing အတန်းတွေကိုရွေးချယ်တက်ရောက်လို့ရပါတယ်။ Focus ready အဲ့တော့ကိုတိုင်းက IELTS ဖြေဖို့အတွက်သေချာနေပြီလုံလောက်တဲ့အတွေ့အကြုံရှိနေပြီဆိုရင်တော့ဒီ hybrid စီမှာ IELTS ready class ဖြစ်တဲ့ intensive preparation ဆိုတဲ့အတန်းရှိပါတယ်ဒီအတန်းမှာဆိုရင်တော့ကျောင်းသားကျောင်းသူတွေကအပတ်စဉ် IELTS 4 scale တွေကိုမေးခွန်းတစ်စုံစီအမြဲတမ်းလေ့ကျင့်သွားမှာဖြစ်ပါတယ်အဲ့တော့ instructor နဲ့တူတူလေ့ကျင့်ရင်သင်တန်းကာလ9ပတ်အတွင်းမှာ full mock test အနေနဲ့2ကြိမ်ဖြေဆိုမှာဖြစ်ပါတယ်ဒါကြောင့်မလို့ကျောင်းသားကျောင်းသူတွေအနေနဲ့စာမေးပွဲအတွေ့အကြုံတွေကိုရရှိပြီးတော့ပန်းနိုင်ကိုဝင်ရောက်နိုင်မယ်လေ့ကျင့်ပြင်ဆင်မှုတွေကိုအပြည့်အဝရရှိမှာဖြစ်ပါတယ်အဲ့တော့သင်တန်းပြီးဆုံးသွားတဲ့အချိန်မှာကျောင်းသားကျောင်းသူများအနေနဲ့ band score က 7.5 to 8.5 အထိရရှိသွားမှာဖြစ်ပါတယ် Okay ready